နော်ဖန်တီးပြီးသားတဲ့ဟာလေးတွေပဲထွက်ဖို့ရှိပါတယ်ဆိုတော့ယာကြီးပေါ့နော်ဘဲသချင်းကကျွန်တော်ဟိုမက်ရွှေထိုင်းနဲ့တပုတ်လောက်ထားရှိတယ်နောက်မီးဆန်နီနဲ့တပုတ်လောက်ထားရှိတယ်အချင်းတော်တော်များများပေါ့နော်ပြည်သက်တွေကြိုက်ကြတယ်ဟိုသဘောကြကြတယ်ဆိုတော့ကျွန်တော်ကအဲ့အတွက်လည်းအခုပြောနေတယ်ဒီ2020 November ရောတော့ကျွန်တော်ရဲ့ personality အတွက်ခွေထွက်ထားရောเนาะတချင်းတော်တော်များများပါเนาะပရိသတ်တွေကြိုက်ကြတယ်ဟိုသဘောကြကြတယ်ဆိုတော့ကျွန်တော်ကအဲ့အတွက်လည်းအခုပြောနေတယ်နောက်ပြီးဒီအခု2021မှာဆိုတော့ကျွန်တော်ဖန်တီးပြီးသားတဲ့ဟာလေးတွေပဲထွက်ဖို့ရှိပါတယ်လောတဲ့ယာကြီးပါเนาะဟိုအတွဲတချင်းတွေထွက်မယ်နောက်ပြီးတော့ကျွန်တော် TV တိုင်းကိုရိုးပြေစုံတို့နောက်ကျွန်တော်ရေးအတီးအင်းများဖြူထွက်ဖို့ရှိတယ်ဆိုဖီယာထွက်မယ်ပါเนาะအဲမိဆန်ဒီလိုလက်ထွက်မယ်ကျွန်တော်ဖန်တီးပေးရတဲ့ဟာတွေပေါ့အခုတော့အဲ့ဟာတွေလုပ်နေပါတယ်အားရတာတော့ကျွန်တော်အဲ့ခွေကျွန်တော်ကြိုက်လို့ကျွန်တော်ထုတ်ထားတော့ကျွန်တော်တော့အခွေကိုအားရတယ်ပရိသတ်တွေကကြိုက်တာကငယ်ချစ်ရှိမယ်နောက်အလှမ်းဝေးရဲ့ဘန်ဂလီဟိုအစာအိမ်တို့ဟိုပြောင်းမြန်နားထောင်တို့အဲ့လိုမျိုးတော်တော်များများသူ့ဟာနဲ့သူကြိုက်ကြတဲ့သူတွေတော့များတယ်တချို့တချင်းတွေကတော့ပရိသတ်တွေတိတ်မကြိုက်တဲ့တချင်းတွေလည်းပါတယ်အတွဲဆိုတော့အတွဲတချင်းကကျွန်တော်ဟိုမက်ရွှေထိုင်းနဲ့တပုတ်လောက်ထားရှိတယ်။နောက်မီးဆန်နီနဲ့တပုတ်လောက်ထားရှိတယ်။အဲနောက်ကျွန်တော်ဟိုသချင်းဟောင်းလေးတပုတ်အတွဲသချင်းတပုတ်ကိုပြန်ကျွန်တော်ထွက်ချင်တာပါတော့ဒါပေမဲ့မပြောရသေးဘူးအဲ့ဒီဟာလေးတပုတ်ထွက်ဖို့ရှိတယ်။မိန်းကလေးတွေနဲ့ကြတော့အဓိကကိုတိုင်းရေးရပြုတ်ရအဲ့လိုမျိုးများတဲ့ခါကျတော့ဟိုနည်းနည်းပို့ပြီးတော့တာဝန်ကြီးရပါဘူး။ယောက်ျားလေးချင်းချင်းကြတော့အာမင်းပိုင်မင်းရင်ငါပိုင်ငါရေးလာချမယ်ဆိုပြီးတော့အဲ့ဒါကြောင့်ပို့ပြီးတော့လောက်အောင်ပို့ပြီးတော့ကောင်းတာပါအဲ့လေးကွာအားလုံးလည်းမင်းကိုတုံးမရမှန်းသိတယ်ပျော်ရွှင်မှုကမင်းနဲ့လုံးဝမဆိုင်ပါဘူးစိတ်တော့ကားရင်းနဲ့နေသွားလိုက်အဲ့ဒီဟာကတငယ်ချင်းတွေကိုစကျင်ကျွန်တော်ကတငယ်ချင်းတွေကိုစကျင်လာဆိုပြီးတော့အဲ့ဒီ COVID first wave တော့ရေးတာကြည့်ရတော့ဒီတိုင်းလေးပဲကိုကတငယ်ချင်းတွေကိုပို့ပြီးနားထောင်ဆိုပြီးတော့သူတို့စိတ်တက်ကြအောင်တမင်တက်နောက်တာပေါ့နော်နောက်ပြီးရတာအဲ့ဟာကိုရေးပြီးတော့မှပြီးတော့အဲ့တချင်းကိုကြိုက်တယ်တဲ့ကျွန်တော်ညီမကလည်းကြိုက်တယ်တဲ့တခြားလူတွေကကြိုက်တဲ့သူတွေကရှိရတယ်ဟာဒီတချင်းကဘာဖြစ်လို့လဲပေါ့နားထောင်ကြည့်တော့အဓိပ္ပာယ်ကတော့မကောင်းဘူးညာမကောင်းတော့အားနဲ့အဓိပ္ပာယ်လေးကိုကောင်းသွားအောင်ဆိုပြီးတချင်းနဲ့မျိုးတော့ပြောင်းပြန်နားထောင်ပြီးကျွန်တော်အခွင့်အရေးထည့်လိုက်တာဘယ်လိုလေးခံတာသူတို့ရှင်မတဲ့ထိသွားပြောတာပေါ့ကိုကတကယ်ထိသေးခြင်းလို့ရေးလိုက်တယ်ဗျာကောင်းမြတ်နားထောင်ဆိုပြီးတော့အင်းနဲ့မှအလုံးလိုက်အရင်လိုက်ရေးပြီးတော့သူတို့ကအတကယ်ခံစားရဲဆိုတာဒီကဲသူတို့ထိသွားပြီဆိုရင်ကျွန်တော်ပြောတာပေါ့စပြီးရေးကြရတော့ကျွန်တော်အဲ့ဒီအเจ้าရာကိုစာတော့ချရေးလိုက်တယ်ဟိုကျွန်တော်ပြောချင်တဲ့ဟာရောနော်တကယ်ချင်းအလေးတီးပြီးတော့တခြင်းအတန်အိမ်မှာပဲချက်ချင်းရေးပြီးချက်ချင်းသွင်းလိုက်တယ်အခုထွက်ထားတဲ့ဟာမှလည်းအဲ့တော့ရေးပြီးတီးချက်ချင်းရေးချက်ချင်းတီးချက်ချင်းသွင်းလိုက်တဲ့အတော့နော်ပြီးတော့မှကျွန်တော်လိုရာလေးထပ်ဖြည့်ထားတာပဲရှိတယ်အဲ့ဒီဟာလေးဟိုချက်ချင်းလှုပ်ချက်ချင်းတီးချက်ချင်းသွင်းပေါ့ပြီးတော့ချက်ချင်းပို့ပြီးတော့နားထောင်လိုက်တာအဲ့တော့တငယ်ချင်းတွေအဲ့တော့အမှတ်တရပဲဒါအရန်မြန်တဲ့ချက်ချင်းလို့ပြောလို့ရပါတယ်ဟုတ်2020မှာတော့ဟိုအားလုံးအဆင်မပြေကြတော့များတယ်ပေါ့နော်ဟိုကျွန်တော်တော့ပုံမှန်မှာပဲအိမ်မှာပဲလှုပ်လှုပ်ဖြစ်တယ်ဟိုအမြက်ကတော့အခွေထွက်ဖြစ်တယ်ပေါ့နော်ဝေထွက်ဖြစ်တယ်အဲဆိုတော့ဒီ2021ထဲမှာတော့ဟိုကျွန်တော်နောက်ထပ်ပါတယ်ထပ်လုပ်မယ်တော့ကျွန်တော်လည်းမသိသေးဘူးခုဒီကျွန်တော်စိတ်ကူးပေါက်လို့ရှိရင်ပေါက်တဲ့ဟာကိုလှုပ်တတ်တဲ့သူဆိုတော့အဲ့လိုမျိုးစိတ်ကူးပေါက်လာတဲ့တကူးဆိုရင်တော့ကျွန်တော်ထပ်လုပ်ပြန်ပါပါအဓိကလုံမှာတော့သူများလုပ်တွေပဲလုပ်ဖြစ်များပါတယ်ဟိုအခုတော့မှဒီနှစ်စမှာကျွန်တော်တချင်းနေတီးရဲဟိုရေးရဲသူများရေထွက်ဖို့တော့ပေါ့နော်ဟုတ်အဲ့ထုတ်ပြန်ပါစိတ်ကူးပေါက်ပတ်လို့တချင်းအကြောင်းအရာနဲ့ခေါင်းစဉ်ပေါ်မူတည်တယ်ပေါ့နော်ကျွန်တော်ဥမာဒီညီမလေးညဖြူထွက်မဲ့တချင်းမှာဆိုရင် brand new love ဆိုပြီးကျွန်တော်ခေါင်းနဲ့တင်လိုက်တယ်။လုံကဟိုကိုယ့်ရဲ့ပထမဆုံး first love သဘောမျိုးပေါ့နော်။အဲ့ဟာရေးမယ်ဆိုတော့ဒီကောင်မလေးတစ်ယောက်ကပထမဆုံးချစ်မဲ့ကြိုက်ရည်စားထားမယ်ဆိုဘလို့စိတ်ခံစားချက်ဖြစ်မလဲဆိုတော့ကိုယ်တိုင်တွေးကြည့်အဲနေရာအဲ့နေရာမှာဝင်ပြီးတော့ခံစားကြည့်ရပေါ့နော်။ကိုယ်ဆိုရင်ဘလို့ဖြစ်မလဲပေါ့နော်ဆိုပြီးတော့အဲ့လေတွေးပြီးတော့တချင်းရေးတော့ဆိုရေးဖြစ်တယ်ခင်ဗျာအားကျေးဇူးတင်တယ်ကျွန်တော် Elven Online ကနေပဲပထမထွက်တာဗျာထွက်ပြီးတော့မှအခွေထုတ်လိုက်တယ်အခွေထုတ်တယ်ဆိုတာနည်းနည်းပဲအဲ့လိုမျိုးဒီပရိသတ်တွေမှတ်တရသိမ်းလို့ရအောင်ပြီးတော့ကျွန်တော်အားပေးရစားလေးခံစားခြင်းလို့ဆိုပြီးတော့ကျွန်တော်ပြီးထုတ်လိုက်တယ်အဲ့ဒီမှာအခွေကနားထောင်ကြတဲ့ခင်မဟုတ်ဘူးဗျာဒါပေမဲ့အခွေကိုဝယ်ပြီးတော့အားပေးကြတဲ့ပရိသတ်တွေရှိရဲ့ကျွန်တော်ရမ်းရမ်းကျေးဇူးတင်ပါတယ်
ဒီကျွန်တော်တီးတာရေးတာနဲ့ဟိုဟာဒီဒီဂီတနဲ့ပတ်သက်ရင်တော့ဘာမှသူသူမလုပ်မယ်လို့တွေးရတာမရှိဘူး။ဘာလို့ဆိုတော့ကျွန်တော်စိတ်ထဲမှာပေါ်လာလေးတွေလုပ်ဖြစ်တယ်။ကိုဖြစ်ချင်တဲ့ဟာလေးတွေဖန်တီးတတ်တာများရတဲ့အတွက်ကြောင့်အဲ့ဒါတော့ဟိုပလန်တာမရှိဘူး။ငါတို့ဖန်တီးတာတော့မရှိပါဘူး။ဟိုလူနေမှုဘဝနဲ့ဆိုရင်တော့ကျွန်တော်ဟောပါတော့။ညီကွက်လေးတစ်ကွက်လောက်တော့ဝယ်ချင်ပါတယ်။ဟိုပထမတော့ရှောက်စင်းစားတာပေါ့နော်။အဲ့လိုမျိုးနီးစက်ရအဲ့လိုမျိုးဒီမျိုးလေးတွေမှာသွားပြီးတော့မြေကွက်ဝယ်ပြီးတော့အေးချမ်းချမ်းလေးအိမ်လေးစောက်ပြီးတော့နေမယ်ထိုင်မယ်တော့အဲ့လိုကြရလဲအဆင်မပြေရအောင်အလုပ်တွေကလည်းရှိသေးတယ်အဲ့လိုမျိုးကြရလဲအဲ့ဟာလက်လားဖြစ်မှာပဲဘောဆိုပြီးတော့ကောင်းကောင်းဒီမြေကြီးပေါ်မှာလမ်းလျှောက်လို့ရတဲ့မြေကွက်ပေါ့ဒီရန်ကုန်မြို့ဆောင်နာလေးပဲဖြစ်စေသက်တာဒါလေးတစ်ခုပေါ့အဲ့လိုမျိုးလေးကောင်းကောင်းလေးဝယ်မယ်လို့စဉ်းစားပြီးရအောင်ဟိုအဓိကပြောပဲပြောနေတယ်စိတ်ရှုပ်မခံဘူးများစိတ်ရှုပ်လိုင်းလဲအရှုပ်မခံဘူးလို့မျိုးအများရန်ပြောပြောနေရတော့ကောင်းတယ်အာပြီးတော့ချောတာတော့ဆက်ချောသွားမှာပါကျေးဇူးတင်နေဒီကျွန်တော်အခွေလေးအားပေးခဲ့ပရိသတ်တွေရောကျွန်တော်တချင်းနဲ့အားပေးခဲ့ပရိသတ်တွေလည်းကျေးဇူးတင်နေဆက်ပြီးတော့လည်းကျွန်တော်ဖန်တီးရတဲ့ဟာလေးထွက်မယ်ကျွန်တော်လုံးမဲ့ဟာလေးလည်းရှိပါတယ်အားလေးလည်းဟိုအားပေးပါပေါ့နော်ထွေရူးတော့ကျေးဇူးတင်တာလည်းတခြားတော့ပြောပြရမှာရှိပါဟုတ်